ပီရူးနိုင်ငံကရှေးဟောင်းသုတေသီရီဟာအင်ကာခေတ်မတိုင်ခင်ရှေးဟောင်းအဆောင်တစ်ခုကိုတူးဖော်ရင်းလွန်ခဲ့တဲ့ရာစုနှစ်နှစ်စုနီးပါးလောက်ကတောင်အမေရိကကိုကျွန်းအလုသမားတွေဖြစ်ရောက်ရှိလာတဲ့တီအိုမျိုးသား16ယောက်ရဲ့ရုပ်ကျွင်းတွေကိုရှာဖွေတွေ့ရှိခဲ့ပါတယ်။ပီရူးနိုင်ငံမှာအကြီးဆုံးရှေးဟောင်းတရုတ်တင်ဆိုင်လို့ယူဆလို့ရတဲ့လိုင်မာမျိုးကတင်ဆိုင်ဟောင်းကိုကြာသာရင်းတွေကသတင်းထောက်တွေကိုဖွင့်လှစ်ပြသခဲ့ပါတယ်။တရုတ်လူသမားတွေရဲ့အယိုးစုတွေနဲ့အတူဘိန်းရှူတဲ့ပြောင်းတဲ့တခြားပစ္စည်းတွေကိုတွေ့ရှိခဲ့ပါတယ်။En este momento tenemos los entierros chinos. ဒီလူမျိုးရုပ်ကျွင်းတွေကိုလွန်ခဲ့တဲ့နှစ်လလောက်ကရှာတွေ့ခဲ့တာပါ။သူတို့ကို1890နဲ့1890ပြည်နှစ်ပတ်ဝန်းကျင်မှာညှို့နှိုင်ခဲ့တယ်လို့ယူဆရပါတယ်။70 hasta 1890 y tantos, ¿no? 19ရာစုအလဲပိုင်းလောက်ကပေရုနိုင်ငံကိုတရုတ်လူမျိုးတသိန်းကျော်ကျော်လောက်ရောက်လာခဲ့ကြပြီးသူတို့ဟာလေယာဉ်နဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေမှာအလုသမားအဖြစ်လောက်ခနည်းနည်းနဲ့ပင်မဆင်းရဲစွာလုပ်ကင်ခဲ့ကြရပါတယ်။လောင်းတွေကငါးလောင်းကိုအခေါင်းနဲ့မြုပ်နှံထားတာဖြစ်ပြီးကျန်တဲ့ရုပ်ကျွင်းတွေကိုတော့အဝတ်နဲ့ပတ်ပြီးမြုပ်နှံထားတာဖြစ်ပါတယ်။ Nosotros hemos encontrado hasta 16 cuerpos. ရုပ်ကျွင်း16ခုလောက်ရှာတွေ့ခဲ့ပြီးအဲ့ဒီထဲက၅ခုကိုအခေါင်းတွေနဲ့မြုပ်နှံထားတာပါ။ဒီထဲကမှအခေါင်းတစ်ခုကတော့အရင်အရင်ကသူ့ဖို့သူတွေကြောင့်ရှေးရလက်ရပြက်နေပြီးကျန်တဲ့အလောင်းတွေကိုတော့အဝတ်နဲ့ပတ်ထားတာတွေ့ရပါတယ်။ဒါဟာဒီအလောင်းပိုင်ရှင်တွေရဲ့အဆင့်အတန်းနဲ့ဆိုင်မယ်လို့ယူဆလို့ရနိုင်ပါတယ်။